UK match day ဘောလုံးချစ်ပြိတ်သက်တွေအားလုံးမင်္ဂလာပါခင်ဗျာဒီတစ်ပတ်ကြားရမှာတော့ဥရောပထိပ်တန်းလီပြိုင်ပွဲတွေရဲ့ရှုံးထွက်ဖလားပွဲစဉ်တွေကစားဖို့ရှိပါတယ်အင်္ဂလန် Premier League နဲ့အင်္ဂလန်ဘောလုံးဖွဲ့ချုပ်ရဲ့လီဖလားပြိုင်ပွဲနဲ့ FA Cup ပြိုင်ပွဲတွေကတော့ဒီတစ်ပတ်ကြားရမှာကစားဖို့မရှိဘဲစောင်းရသည့်အနာပေးရဲ့ကြောင့်ဘောလုံးပွဲစဉ်တွေရနာထားပေမဲ့ဥရောပတလွှာမှာတော့ကြားရမှာဖလားပွဲတွေကစားဖို့ရှိတာပါပထမဆုံးအနေနဲ့အီတလီဘက်ကိုကြည့်ရင်တော့ Coppa Italia ဖလားပြိုင်ပွဲရဲ့ Semi Final အဆင့်ကိုရောက်ရှိနေပြီဖြစ်ပါတယ် Coppa Italia ဖလားပြိုင်ပွဲရဲ့ Semi-Final အဆင့်မှာတော့ Inter Milan, Napoli, AC Milan နဲ့ Juventus တို့လိုအသင်းကြီးတွေ၄သင်းစလုံးတက်ရောက်နိုင်ခဲ့ကြတာပါ Semi-Final အဆင့်မှာတော့ Inter Milan နဲ့ Napoli, AC Milan နဲ့ Juventus တို့ဆုံတွေ့ကြမှာဖြစ်ပြီး Semi-Final ပွဲစဉ်တွေကနှစ်ကြော့ကစားကြမှာဖြစ်ပါတယ်ပထမကြော့ပွဲစဉ်တွေဖြစ် February 12ရက်နေ့မှာတော့ Inter Milan နဲ့ Napoli တို့ကစားမှာဖြစ်ပြီး February 13ရက်နေ့မှာတော့ AC Milan က Juventus ကိုအိမ်ကွင်းမှာပဲအခံကစားရမှာဖြစ်ပါတယ်ဒုတိယကြော့ပွဲစဉ်တွေကတော့ March 4ရက်နဲ့5ရက်နေ့မှာ Juventus နဲ့ AC Milan,နာပိုလီနဲ့အင်တာမီလန်တို့ရဲ့ပွဲစဉ်တွေပြန်ကန်ကြမှာပါဒီနေ့ Coppa Italia ဖလားပြိုင်ပွဲကတော့ထူးထူးခြားခြား semi final တက်လာခဲ့တဲ့အသင်းတွေကအသင်းကြီးတွေဖြစ်ပြီးပြိုင်သက်တွေအများကြီးစိတ်ဝင်စားလာတာပါ Coppa Italia ဖလားပြိုင်ပွဲသမိုင်းတစ်လျှောက်မှာတော့ Juventus က73ချိန်ထိဘိုးဆွဲထားပြီးသူတို့နောက်ဆုံးချန်ပီယံဖြစ်ခဲ့တာက2018ခုနှစ်မှာဖြစ်ပါတယ် Roma ကတော့9ချိန်နဲ့ဒုတိယအောင်မြင်ဆုံးအသင်းဖြစ်ပြီး semi final ကိုတက်လာခဲ့တဲ့ Inter Milan က9ချိန် AC Milan ကတော့9ချိန်နဲ့ Napoli အသင်းကလည်း9ချိန်ရထားတာပါ semi final အဆင့်ပွဲစဉ်တွေကိုကြည့်ရရင်တော့ပထမ semi finalနဲ့ပွဲဖြစ် Inter Milan နဲ့ Napoli ပွဲမှာတော့ Lashi Antonio Conte ရဲ့အသင်းက Serie A မှာဥဆောင်နေတဲ့အသင်းဖြစ်သလိုတိုက်စစ်ပိုင်းရောကစားသမားအင်အားပိုင်းမှာအရန်ကောင်းမွန်နေတဲ့အသင်းပါ Napoli ကတော့ Gattuso လက်ထက်မှာရုန်းကန်နေရတဲ့အသင်းဖြစ်သလိုပြီးခဲ့တဲ့နှစ်ရာသီတွေက Napoli ထက်ပိုပြီးအင်အားနည်းနေတဲ့အနေထားပါ Lashi နေထားရ Conte ရဲ့ Inter Milan အသင်းကိုတော့အဝေးကွင်းမှာရှင်နိုင်ဖို့ခက်ခဲတဲ့အနေထားပါနောက်ထပ်တပွဲစိတ်ဝင်စားစရာကောင်းတာကတော့ဒုတိယ Semi Final အဖြစ် AC Milan နဲ့ Juventus ရဲ့ပွဲပါသူသဖြင့် Wayne တိုက်စစ်မှုကြီး Ibrahimovic နဲ့ခရစ်စတီယာနိုရော်နယ်ဒိုရဲ့ထိတ်တိုက်ဆုံတွေ့ကြမဲ့ပွဲလေဖြစ်ပါတယ်စီရီအေရဲ့နာမည်ကျော်အသင်းကြီးနှစ်သင်းထိတ်တိုက်ဆုံတွေ့ပွဲဖြစ်သလိုအဲ့ဒီပွဲကပထမအကြော့ဖြစ် AC Milan ရဲ့ San Siro ကွင်းမှာစတင်ကန်ရမှာပါ AC Milan ကတော့ပြီးခဲ့တဲ့ပွဲစဉ်မှာမြို့ကန်ပြိုင်ပွဲ Inter ကိုဒါဘီပွဲမှာရှုံးထားသလို Juventus ကလည်း Verona ကိုရှုံးထားကြတာပါပြီးခဲ့တဲ့ပွဲစဉ်တွေမှာရှုံးထားတဲ့အသင်းနှစ်သင်းက Coppa Italia ပွဲမှာတော့နောက်ထပ်ပွဲချက်အဖြစ်ကစားရဖို့ရှိနေတာပါလက်တလော့ဂိုးမြူနေတဲ့ခရစ်စတီယာနိုရော်နယ်ဒိုနဲ့ Milan မှာဂိုးပေါက်တွေ့နေပြီဖြစ်တဲ့Ibrahimovic တို့ထိတ်တိုက်ဆုံတဲ့ပွဲဖြစ်ပြီးအဲ့ဒီပွဲကလည်းအကျိတ်နယ်ရှိမဲ့ပွဲကြီးပွဲကောင်းလည်းဖြစ်ပါတယ်တခါစပိန်ပြင်းဖလားဘက်ကိုကြည့်ရရင်တော့ဒီနေ့ကတော့ထူးထူးခြားခြား2010ခုနှစ်နောက်ပိုင်းဘာစီလိုနာရီယယ်မက်ဒရစ်အက်တလက်တီကိုမက်ဒရစ်မှာပါတဲ့ပထမဆုံး semi final ပွဲအဖြစ်ကစားမှာပါ semi final အဆင့်ကိုတော့ Real Sociedad နဲ့ Mirandas Athletic Bilbao နဲ့ Granada တို့ရှင်ပြိုင်ကြမှာဖြစ်ပါတယ် Sociedad က quarter final မှာ Real Madrid ရဲ့ Santiago Bernabeu မှာနိုင်ခဲ့တာဖြစ်ပြီး Bilbao ကတော့သူ့ရဲ့အိမ်ကွင်းမှာ Barcelona ကိုကျော်ဖြတ်လာခဲ့တာပါအင်းငယ် Miranda ကလည်း Villarreal ကိုကျော်ဖြတ်လာခဲ့သလို Granada ကတော့လက်ရှိ Champion Valencia ကိုနိုင်ခဲ့တာလည်းဖြစ်ပါတယ် semi final ပွဲစဉ်တွေရဲ့ပထမပွဲအဖြစ် Athletic Bilbao က Granada ကိုအိမ်ကွင်းမှာအခံကစားရမှာဖြစ်ပြီး Real Sociedad နဲ့ Mirandas တို့ရဲ့ပွဲကတော့ဒုတိယနေ့ပွဲအဖြစ်ကစားမှာဖြစ်ပါတယ်ဒုတိယကြော့ပွဲစဉ်တွေကိုတော့ match 4ရက်နဲ့5ရက်နေ့မှာပြန်ကန်မှာဖြစ်ပြီး Barcelona Real Madrid နဲ့ Atletico Madrid မှာပါတဲ့ Spain ပြင်းဖလားပြိုင်ပွဲကတော့၄သင်းစလုံးအတွက်အခွင့်အရေးရှိနေကြတာပါSpain ပြည်ဖလားပြိုင်ပွဲသမိုင်းတစ်လျှောက်မှာတော့ Barcelona အသင်းကအကြိမ်30ချန်ပီယံဖြစ်ထားပြီး Semi Final ကိုတက်လာတဲ့ Athletic Bilbao က23ချိန်နဲ့ဒုတိယအများဆုံးရထားတာပါ Real Madrid ကတော့19ချိန်နဲ့ချန်ပီယံဖြစ်ထားပြီး Atletico Madrid က10ချိန် Valencia က8ချိန်ရထားပါတယ် Semi Final ကိုတက်လာခဲ့တဲ့အသင်းတွေထဲမှာတော့ Bilbao က23ချိန်ရထားသလို Real Sociedad က2ချိန်ရထားပါတယ် Granada ကတော့ Bolivar ဆင့်ကို1958-59ရာသီမှာရောက်ထားပြီးဒုတိယတန်းက Mirandas ကတော့သူတို့အတွက်ပထမဆုံးကြိမ် semi final တက်ထားလဲဖြစ်ပါတယ်ဒီနေ့စပိန်ပြည်ဖလားပြိုင်ပွဲရဲ့ semi final အဆင့်မှာလဲ Real Sociedad နဲ့ Athletic Bilbao အသင်းနှစ်သင်းကပဲဘောလုံးပွဲကိုတက်ဖို့ရေပန်းစားနေကြတာကြောင့် Sevilla ကွင်းမှာကံမဲ့ဘောလုံးပွဲကိုတက်ရောက်ဖို့အခြေအနေကောင်းနေကြတာပါအခါဒီတစ်ပတ်ကြားရမှာပဲပြင်သစ်ကဖလားပွဲစဉ်တွေလည်းရှိပါတယ်ပြင်သစ်ဖလားပြိုင်ပွဲရဲ့ quarter final အဆင့်မှာတော့နာမည်ကြီး PSG ပါဝင် Lyon, Marseille, Saint Etienne တို့လိုအသင်းတွေတက်ရောက်နိုင်ခဲ့ကြတာပါ quarter final ပွဲစဉ်တွေကိုတော့ February 17ရက်နေ့မှာစတင်မှာဖြစ်ပြီး Belfort နဲ့ Rennes February 12ရက်နေ့မှာတော့နာမည်ကြီး PSG နဲ့ Dion,
ဖေဖော်ဝါရီ12ရက်နေ့မှာပဲလီယွန်နဲ့မာဆီတို့ရဲ့ထိပ်တိုက်ပွဲစဉ်တွေတွေ့မှာဖြစ်ပြီးဖေဖော်ဝါရီ13ရက်နေ့မှာတော့ SASSP နဲ့ကစိတ်အန်ဒီယန်ကိုအိမ်ကွင်းမှာအခင်ကစားရမှာပါပြင်သစ်ဖလားပြိုင်ပွဲရဲ့ quarter final ပွဲစဉ်တွေအားလုံးကလည်းတကြော်တဲ့ကစားမှာဖြစ်လို့အိမ်ရှင်ဖြစ်တဲ့အသင်းတွေအတွက်အခွင့်အရေးရှိနေကြတာဖြစ်ပါတယ်ဂျာမန်ဖလားပြိုင်ပွဲတွေကလည်း quarter final အဆင့်ကိုရောက်ရှိနေပြီဖြစ်ပေမဲ့ဒီတစ်ပတ်မှာမကန်ပဲလာမယ့်မတ်လ3-4ရက်နေ့တွေမှာကန်ကြမှာပါ quarter final အဆင့်ကိုတော့ Leverkusen နဲ့ Union Berlin Schalke နဲ့ Bayern Munich Frankfurt နဲ့ Werder Bremen စာဘူးချန်နဲ့ Düsseldorf တို့အသင်းတွေရှင်ပြိုင်ကြမှာဖြစ်ပြီးတကြော်တဲ့ကစားရမှာဖြစ်လို့အိမ်ရှင်အသင်းတွေအတွက်အခွင့်အရေးရှိနေကြတာပါဂျာမန်ဖလားပြိုင်ပွဲမှာတော့ Bayern Munich အသင်းက19ချိန်ထိဘူဆွဲထားသလိုပြီးခဲ့နှစ်ကဘူလူပွဲမှာလည်း RB Leipzig ကို3-0ကိုရှင်းနိုင်ပြီးချန်ပီယံဖြစ်တာကြောင့် Bayern Munich အသင်းပဲအခြေအနေကောင်းနေတယ်လို့ပြောရမှာပါ Quarter Final ကိုတက်ရောက်လာတဲ့အသင်းတွေထဲ Frankfurt အသင်းကတော့2018ရာသီမှာ Bayern ကိုနိုင်ထားတဲ့အသင်းဖြစ်လို့သူတို့အသင်းကလည်းအခွင့်အရေးရှိတယ်လို့ဆိုနိုင်ပါတယ်ဒါတွေကတော့ဒီတစ်ပတ်အတွင်းဂျာရဲ့မှာကံမဲ့ဥရောပထိပ်တန်းလီးတွေရဲ့ရှုံးထွက်ဖလားပွဲစဉ်တွေအကြောင်းကိုတင်ဆက်ပေးခဲ့တာပါ UK Match Day ရဲ့ Facebook နဲ့ YouTube Channelဒီကနေ့ခုလိုမျိုးစိတ်ဝင်စားစရာအားကစားသင့်တွေဘောလုံးသတင်းတွေကိုအပတ်စဉ်နေ့စဉ်တင်ဆက်ပေးနေပြီဖြစ်လို့ကျွန်တော်တို့ရဲ့ channel ကို follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပါစေအားလုံးကိုကျေးဇူးတင်ပါတယ်ဗျ